Hello ဟုတ်ကဲ့မင်္ဂလာပါကျွန်တော်တို့ရဲ့ trading system ရှားပုံတော့အစီအစဉ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်အဲ့တော့ဒီနေ့မှာတော့ကျွန်တော်ကsystem တစ်ခုအကြောင်းပြောပြမယ်ပေါ့နော်ဆိုတော့ဒီ system လေးကိုကျွန်တော်မပြောပြခင်မှာကျွန်တော်တို့ဒီအာ DBS မြန်မာကနေပြီးတော့ mix တွေအတွက်ကိုနှစ်တစ်ခုလက်ဆောင်အနေနဲ့ကျွန်တော်ရဲ့ BIB channel ကို free join လို့ရမယ့်အစီအစဉ်လေးကျွန်တော်စထားရရှိပါတယ်ဆိုတော့ BIB channel ကတော့အခုမှစမှာပေါ့နော်ကျွန်တော်တို့စီကနေပြီးတော့မှကျွန်တော်တို့ရဲ့ code တွေနဲ့ဖွင့်ထားခဲ့တဲ့သူတွေကိုကျွန်တော်တို့တစ်ခုပြန်လုပ်ပေးချင်တာဖြစ်တဲ့အတွက်ကျွန်တော်တို့ education ပိုင်းအနေနဲ့တခြား trading system တွေကျွန်တော်တို့ကိုယ်တိုင်သုံးတဲ့ system တွေအကြောင်းပေါ့နော်ကျွန်တော်တို့ပြောဖို့အတွက်ကို BIB channel လေးကျွန်တော်လုပ်ထားတာရှိပါတယ်အဲ့တော့ BIB channel လေးမ join ရသေးဘူးဆိုလို့ရှိရင် join လို့ရပါတယ်ကျွန်တော်တို့ဘယ်လို join ရမလဲဆိုတာကို link ထဲမှာကျွန်တော်အောက်မှာ link နဲ့ကျွန်တော်ပေးထားပါမယ်ဆိုတော့အဲ့ဒီကနေတော့ join လို့ရပါတယ်နောက်တစ်ခုကကျွန်တော် broker တွေလိုအပ်ခဲ့ဆိုလို့ရှိရင်မြန်မာနိုင်ငံပြင်ပလူတွေအတွက်ကို Exness broker ကျွန်တော် link လေးပေးထားပါတယ်အဲ့ဒီကနေဖွင့်လို့ရပါတယ်မြန်မာနိုင်ငံတွင်းကလူတွေကတော့ HPD FX ကိုလောလောဆယ်ကျွန်တော်သုံးနေတာရှိပါတယ် okay အဲ့တော့ဒီနေ့ကတော့ကျွန်တော် trading system ရှာဖို့တော့ episode 4ပေါ့နော်ဒီနေ့တော့ကျွန်တော်တို့ system တစ်ခုပြမယ်ဒီ system လေးတော်တော်ကောင်းတယ်ဆိုတော့ကျွန်တော်တို့ဖြစ်နိုင်လို့ရှိရင်အဆုံးထိနော်ကျွန်တော်တို့ကြည့်ပေးဖို့အတွက်ကိုကျွန်တော်မြင့်တက်ရက်ခံကြပါတယ်အစားအဆုံးကြည့်မှာပဲမိတ်ဆွေတို့ဒီနေ့ system ကိုသေချာသိမှာဆိုတော့လေနော် okay အဲ့တော့ဒါကကျွန်တော်တို့Euro USD ရဲ့15မိနစ်ချက်ဖြစ်ပါတယ်အဲ့တော့ကျွန်တော်15မိနစ်ချက်မှာသုံးလို့ရတယ်ကျွန်တော်5မိနစ်ချက်မှာပြမယ်ပေါ့နော်ဆိုတော့ဒါပေမဲ့ဒီ system ကဒီ strategy ကကျွန်တော်တို့ကြိုက်တဲ့ time frame မှာသုံးလို့ရတယ်ကြိုက်တဲ့ကျွန်တော်တို့ဒီပဲမှာသုံးလို့ရတယ်ပေါ့နော်လောလောဆယ်ဒါ Euro USD ဖြစ်ပါတယ် okay အဲ့တော့ကျွန်တော်ကြည့်ကြည့်အောင်သူ့မှာအဓိက indicator 3ခုကျွန်တော်တို့လိုပါလိမ့်မယ်အဲ့တော့ပထမဆုံး indicator ကဒီပထမဆုံး indicator ကတော့ကျွန်တော်ကိုယ်တိုင်ရေးထားတဲ့ indicator ပေါ့နော်အဲ့တော့ indicator စီးရင်းထဲမှာကျွန်တော်တို့ရှာလို့တွေ့ချင်မှတွေ့ပါတော့ကျွန်တော် script ဆိုကျွန်တော်ဒီကနေပြီးတော့ဒီ description ထဲမှာကျွန်တော် link လေးပေးလိုက်ပါမယ်။ဒါကတော့ဒီကောင်ကတခြားနာမည်ကြီးတဲ့ဒီ trader XO ဆိုရဲ indicator တစ်ခုရဲ့ကျွန်တော်ပြန်ပြီးကိုယ့်အကူပြန်ရေးထားတဲ့ version ပေါ့နော်။ဆိုတော့အဲ့ပထမအဲ့နာမည်ကြီးတဲ့ indicator ကကျွန်တော်တို့ access ပိတ်လိုက်တယ်သူကဟိုဝယ်မှရတော့မယ့်ပုံစံဖြစ်သွားတာပေါ့နော်ဆိုတော့ကျွန်တော်တို့ကတော့မဝယ်ချင်တော့သူ့ကိုကျွန်တော်တို့မသုံးတော့ဘဲနဲ့ကိုယ့်အကူပြန်ရေးလိုက်တာပေါ့လေအဲ့တော့ဒီမှာအကုန်လုံးအတူတူပါပဲအဲ့တော့ဒီမှာ buy sell signal ဆိုရဲဒီ signal လေးပြမှာလားမပြဘူးလားဆိုတာကိုဒီကနေအမှန်ချစ်လို့ရတယ်အဲ့တော့ပြမယ်ဆိုတာလေးကိုအမှန်ချစ်ထားလိုက်ပါဆိုတော့ပထမ EMA ကကျွန်တော်တို့ဒီမှာfirst EMA တွဲ second EMA 40 12နဲ့40ပေါ့နော်ဆိုတော့အဲ့ first EMA နဲ့ second EMA ဒီတိုင်းထားပါ third EMA 200မကဲ indicator ကျွန်တော်3ခုမလို့တော့2ခုပဲလို့တော့ဘာလို့ဆိုတော့ကျွန်တော်ဒီမှာ200 EMA ကိုပါဒီ indicator ထဲမှာတစ်ခါလေးထည့်ထားပေးရဆိုတော့လေဆိုတော့ဒီမှာကျွန်တော်200 EMA ကိုဒီ style ကနေပြီးတော့ third EMA ဆိုတဲ့ကောင်ကိုအနဲ့အောင်လေးကျွန်တော်ပြောင်းလိုက်ပါတယ်ပြီးရင်အလုံးနည်းနည်းကြည့်အောင်လိုက်တယ်ပေါ့နော်နည်းနည်းထင်းတော့ကျွန်တော်အောက်ကအဖြူဆိုတော့အပေါ်အနဲ့အောင်ဆိုအလုံးကြည့်မယ်ပေါ့နော်ထင်းသွားမယ်ပေါ့ okay အဲ့တော့ဘာကာလာဆိုတာလေးလည်းကျွန်တော်တို့ဖွင့်ထားလို့ရတယ်နော်ဘာကာလာဖွင့်ထားရင်အရောင်လေးပြောင်းတယ်အဲ့တော့ EMA တွေပြမလားမပြဘူးလားဆိုတော့ဒီ show EMA ကိုပိတ်လိုက်လို့ရတယ်နော် show EMA ဖွင့်ပိတ်လုပ်လို့ရတယ်ပြီးရင် that EMA calculation ဆိုတာကကျွန်တော်ဒီမှာ3 EMA ဖြစ်တဲ့ဒီ that EMA 200ကိုပါထည့်တွက်မှာလားပေါ့နော်ဒါကို200ကိုထည့်တွက်မယ်ဆိုလို့ရှိရင်ဒီ long short signal တွေဒီ200 EMA ပေါ်မှာမူတည်ပြီးတော့ပဲသူကပေါ်မှာပေါ့နော်အဲ့ကျန်တဲ့အောက်ကဟာပြင်စရာမလိုအောက်မှာကျွန်တော်တို့ area stop loss ဆိုတာရှိရတော့အဲ့ stop loss ကိုကိုယ့်အကူတတ်မှတ်မယ်ဆိုရင် area stop loss ကိုပိတ်ထားပါ stop loss ကိုကိုယ့်အကူမတတ်မှတ်ဘူးကျွန်တော်တို့ဒီသူတတ်မှတ်ပေးတဲ့ဟာကိုယူမယ်ဆိုလို့ရှိရင်เนาะ use area stop loss ကိုဖွင့်လိုက်လို့ရတယ် style မှာဒီမှာ color ကိုဟိုမှာအနက်ရောင်ပေါ့နော်အနက်ရောင်လေးပြောင်းလိုက်လို့ရတယ်ဒါဆိုရင်ဒီမှာကြည့်လိုက်လို့ရှိရင်ဒီ long ဆိုရဲဒီ signal ရဲ့အောက်တဲ့မှာ stop loss ထားဖို့နေရပါတခါတည်းပါပြီးသားတွေ့လိမ့်မယ်နော်ဆိုတော့ဒီ indicator ကိုသုံးရတာအရန်လွယ်တယ်ဒီလိုမျိုးပေါ့နော်ဒီလိုအရန်ကတ်သွားရဲဆိုလို့ရှိရင်ဒီခါတော့ stop loss ထိနေတယ်အဲ့တော့ကျွန်တော်တို့ကဒီသူ့ရဲ့ stop loss သူပေးထားတဲ့ stop loss ကိုသုံးမှလားမသုံးဘူးလားဆုံးဖြတ်လို့ရတယ်အဲ့တော့ကိုကဒီမှာဒီ area stop loss ကိုမသုံးဘူးဆိုတာပိတ်လိုက်လို့ရှိရင်เนาะကိုကြိုက်တယ်လို့ stop loss ထားလို့ရတယ်ပေါ့နော် okay အဲ့တော့သူ့ရဲ့အဓိက system ဒီလိုနည်းနည်းအခုမိတ်ဆွေကြည့်နေတော့နည်းနည်းသဘောပေါက်လာပြီထင်ပါတယ်အခုဒီမှာကျွန်တော်တို့ဒီ long ဆိုရဲဒီ signal ပေါ်မယ်ပြီးရင် price ဒီအောက်က EMA line အနေနဲ့အစိမ်းပေါ့နော်အဲ့ဒီနှစ်ခုရဲ့အပေါ်မှာရှိမယ်
ဒါဆိုလို့ရှိရင်ကျွန်တော်တို့က long position ဝင်လို့ရတယ်ဒီမှာဆို long position ဝင်လို့ရတယ်ဒီမှာ long ဝယ် long ဆိုဝယ်တာပေါ့နော်ဝယ်လို့ပေါ်တယ်ဒီမှာကျွန်တော်တို့ဒီအပေါ်မှာပိတ်တယ်ဆိုရင်ကျွန်တော်ဒီကနေပြီးတော့ဝင်လို့ရတယ် stop loss ကိုဒီလိုမျိုးအရှိရဒီ less pullback ပေါ့နော်နောက်ဆုံးရောက်ခဲ့တဲ့ pullback မှာထားလို့ရတယ် TP ကကြိုက်တဲ့လောက်ကျွန်တော်တို့ယူလို့ရပါ 2R ဆို 2R ယူလို့ရတယ်ပေါ့နော်သူ့ရဲ့ system ရဆိုရင်ဒါဆိုကျွန်တော်တို့က2တောင်းမဟုတ်လဲ2R မဟုတ်လဲဒီလိုမျိုးပေါ့နော်ဒီလိုပြောင်းပြန်ပြန် cross တဲ့အချိန်ကြာတော့မှပြန်ထွက်မယ်လို့ဆုံးဖြတ်လိုက်တယ်ဆိုလို့ရှိရင်ပြောင်းပြန် cross တဲ့အချိန်မှာထွက်လို့ရတယ်ဒါမှမဟုတ်လဲ 2R ဆို 2R ယူလို့ရတယ်ဒီမှာဆို 3.3 ရခဲ့တယ်နော်အဲ့လိုပဲဒီမှာဆိုရင်ဒီ long position မပေါ်ခင်မှာဒီမှာ long အရင်ပေါ်တယ်အဲ့တော့ကျွန်တော်တို့ကဒီကနေဒီ long ကနေဝင်လို့ရတယ် stop loss ကိုအရှိကကျွန်တော်တို့နောက်ဆုံးရောက်ခဲ့တဲ့ pullback မှာထားမယ်နော်ပြီးရင်ဒီမှာဆိုရင်ရှေးတူသွားတဲ့အတိုင်းကျွန်တော်လိုက်ဝင်သွားလို့ရတယ်နော် 7R ပါရနော်အဲ့တော့ဒီအခုဒီ indicator တစ်ခုတည်းနဲ့ပဲကျွန်တော်တို့ကဒီမှာဆိုရင်long short ကိုဝင်လို့ရတယ်အဲ့တော့ဒီမှာဆိုကျွန်တော်တို့ကကြည့်လိုက်ဒီမှာနည်းနည်းလေးကျွန်တော်တစ်ခုပြချင်တာရှိတယ်ဒီ indicator နဲ့ပတ်သက်လို့ပေါ့နော်အဲ့တော့ဒီမှာဆိုရင်200 DD အနက်ရောင် line က200 EMA 200 EMA ရဲ့အောက်မှာဆိုရင်ကျွန်တော်တို့က long signal ပေါ်မှာမဟုတ်ဘူးဘာလို့လဲဆိုတော့ကျွန်တော်တို့ကဒီ indicator မှာဒီမှာ use TM that EMA in calculation ဆိုတော့ဒါလေးထည့်ထားလို့ဒါလေးကိုဖြုတ်လိုက်လို့ရှိရင်ကျတော့ဒီမှာ long signal ပေါ်လာတွေ့လားအဲ့တော့ that EMA ဒီ EMA 200မှာထည့်မတွက်တော့ပဲねဒီတိုင်းပဲ EMA နှစ်ခုတည်းနဲ့ပဲတွက်မယ်ဆိုရင်ဒီမှာ short ဒီမှာ long ဒါမျိုးတွေပေါ်တယ်နော်အဲ့တော့ that EMA ကိုဒီ200 EMA ပေါ့နော်ဒီမှာ that EMA ရှိတယ်အဲ့အကောင့်မှာထည့်တွက်မယ်ဆိုလို့ရှိရင်သူလဲပေါ်လာမယ်ပြီးရင်သူ့ပုံမှာမူတည်ပြီးတော့ကျွန်တော်တို့ signal ပြောင်းသွားတယ်ဒီမှာဒါဆိုလို့ရှိရင်200 EMA ရဲ့အောက်မှာဖြစ်တဲ့အတွက်ဒီမှာ long မပေါ်တော့အဲ့တော့ကျွန်တော်တို့ကဒီ move ကိုလွတ်သွားနိုင်တယ်ဒါပေမဲ့အဲ့ဒီ200 EMA ရဲ့အောက်မှာပေါ်တဲ့ဟာတွေဆိုလို့ရှိရင်လေဒါတိကျနိုင်ကြီးရှိတယ်ပေါ့နော်ဒီမှာဆိုဒီမှာအပေါ်မှာမှ long ပေါ်တာနော်โอเคတော့ဒါကကျွန်တော်တို့ရဲ့ဒီအစားထိုးပေါ့နော်သူ့ရဲ့မူရင်း system မှာပါတဲ့ indicator က access ပိတ်လိုက်ပြီဖြစ်တဲ့အတွက်ကျွန်တော်တို့ကိုယ့်အကိုအစားထိုးပြီးပြောင်းရထားတဲ့ indicator ဒီ indicator link တွေ description ထဲမှာချပေးပါမယ်ဘာလို့လဲဆိုတော့ကျွန်တော်တို့ကိုယ်ပိုင် indicator ဖြစ်တဲ့အတွက်ရှာလို့တွေ့မှာမဟုတ်ဘူးပေါ့နော်ဆိုတော့အဲ့ဒါလေးကျွန်တော်ချပေးပါမယ်နောက်တူနဲ့တွဲသုံးဖို့နောက်ထပ် indicator တစ်ခုပေါ့နော်အဲ့တော့ကျွန်တော်တို့ဒီမှာ indicator နှစ်ခုပေါင်းပြီးသားဖြစ်သွားပြီဒီ EMA cross ရဲ့ indicator ရဲ့ပြီး200 EMA မှာပါပြီးသားဖြစ်သွားတယ်နောက်ဆုံးတစ်ခုလို့မယ်နောက်ဆုံးတစ်ခုကကျတော့ဗာလဲဆိုလို့ရှိရင် MACD MACD ပေါ့နော် MACD ကိုထည့်လိုက်ဒါဆိုရင်အောက်မှာ MACD ပေါ်လာเนาะအဲ့တော့ MACD ကကျတော့ကျွန်တော်တို့ကဒီအပေါ်က settings ကိုကျွန်တော်တို့နှိပ်လိုက်မယ်ပြီးရင် MACD line အပြာရောင်နဲ့ signal line လိမ္မော်ရောင်အဲ့နှစ်ခုကိုဖြုတ်အဲ့တော့ကျွန်တော် histogram ပဲသုံးမယ်ဒီ histogram ဆိုတာလေးကိုအမှန်ချစ်ထားပါ histogram ပဲသုံးမယ်เนาะအဲ့တော့ MACD line နဲ့ signal line အောင်ဖြုတ်မယ်ပြီးရင်ဒီဘက် impulse ကိုပြန်သွားပြီးတော့ fast launch နဲ့ slow launch ကိုပြောင်းရမယ် fast launch ကိုဒီ slow launch နဲ့အတူတူ26လို့ပြောင်းလိုက်ပါ okay slow launch ကိုကြတော့ကျွန်တော်တို့က100လို့ပြောင်းလိုက်ပါရမယ်နော်အဲ့26 100ပြီးရင်ကျန်တာဘာမှမပြင်ဘူး okay လို့ပဲပြောင်းဒါဆိုရင်ကျွန်တော် MACD ကိုတွေ့လိမ့်ဆိုတော့ MACD histogram ရဲ့အဓိကအလုပ်ကရောက် okay အဲ့တော့ကျွန်တော်ချက်ပြမယ်နော် MACD histogram ရဲ့အဓိကအလုပ်ကဒီမှာကြည့်လိုက်လို့ရှိရင်ဒီအနီရောင်ချမ်းထဲမှာရောက်နေတဲ့အချိန်တွင်းမှာကျွန်တော်တို့က short ဖို့ပဲစဉ်းစားမယ်ဒီအစိမ်းရောင်ဘက်ချမ်းမှာရောက်နေတဲ့အချိန်တွင်းမှာကျွန်တော်တို့က long ဖို့ပဲ buy လုပ်ဖို့ပဲစဉ်းစားမယ် okay ဒါ MACD ရဲ့ဒီ histogram ကိုသုံးတဲ့ပုံစံပေါ့နော်အဲ့တော့ဒီမှာကြည့်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ရဲ့ဒီ signal တွေကဒီမှာကြည့်လိုက်မယ်ပေါ့နော်ဒီမှာ long နှစ်ခုပေါ်တယ်အဲ့တော့ကြည့်လိုက်ပထမ long ရောဒီဒုတိယ long ရောနှစ်ခုစလုံးဒီအစိမ်းရောင် MACD ပေါ်မှာပေါ်တယ်အစိမ်းရောင် MACD ပေါ်နေတဲ့အချိန်မှာပထမ long ရောဒုတိယ long ရောပေါ်တယ်အဲ့တော့နှစ်ခုစလုံးဝင်လို့ရတယ်နော်ဒီရောက်ဝင်လဲရတယ်ဒီဘက်ကဝင်ခဲ့ဆော်လော်ဒီအောက်မှာထားအောင်ပေါ့နော်သူလည်းရတယ်အဲ့တော့သူလွတ်တဲ့ပုံစံကဒီလိုအဲ့တော့ဒီ long ပေါ်ရမယ်ပြီးရင်အဲ့ long ပေါ်တဲ့နေရာဒီအစိမ်းရောင်ဖြစ်ရအောက်က histogram အစိမ်းရောင်ဖြစ်ရဒါဆိုရင်ဝင်လို့ရတယ်အဲ့တော့အဓိကတော့ဒီတစ်ခုတည်းကိုအပေါ်ကဒီ indicator တစ်ခုတည်းကိုသုံးမယ်ဆိုလို့ရှိရင် fox signal တွေများနိုင်တယ်ပွာလာနိုင်တယ်ပေါ့နော် fox signal တွေကို
တက်နေဆုံး fader လုံးပြစ်ဖို့အတွက်ကိုဒီ MACD ကိုတုံးတာပေါ့နော်ဒီမှာဆိုရင်ဒီမှာ short ပေါ်တယ်ဒီမှာအနေရောင်လည်းဖြစ်တယ် short လို့ရတယ်နော်ဒီမှာ long ပေါ်တယ်အစိမ်းရောင်ဖြစ်တယ် long လို့ရတယ်ဒါပေမဲ့ဒီကောင်ကတော့ short လို့ထိအမြင်ရတော့မှန်မှာမဟုတ်ဘူးပေါ့နော်ဒါပေမဲ့ကျွန်တော်အနည်းဆုံးတော့တချို့ signal တွေကို fader လုပ်ပြီးသားဖြစ်သွားတယ်နော်ဒီမှာ short okay ဒီမှာ long နော်ဒီမှာဒါဆိုရင်ဒီမှာဒီလိုဟာမျိုးဆိုကျွန်တော်တို့လွတ်ပြီဒီမှာ short ပေါ်တယ်ဟိုတွေ့လားပြီးရင်အစိမ်းရောင်အောက်က histogram ကကျအစိမ်းရောင်ဖြစ်ဒါဆိုဝင်လို့မရဘူးဝင်လဲကျွန်တော် stop loss ထိနေတယ်တွေ့လားနည်းနည်းနေတာနော်အဲ့တော့ဒီမှာဒါတော့ဒီမှာ stop loss တရားအောင်ထိနော်လောင်းရှိမယ်ဒီမှာလောင်းရှိမယ် okay နော်ဒါမျိုးဆိုအားတယ်ပေါ့ဒီမှာလောင်းပေါ်တယ်အစိမ်းရောင်ပေါ်မှာလည်းပေါ်တယ်ဆိုတော့ကျွန်တော်က share လောင်းလို့ရတယ်နော်အဲ့တော့အဓိကသူ့ရဲ့မူရင်း system ကတော့ဒါပဲเนาะအဲ့တော့ကျွန်တော်ကဒီ short ပေါ်ရမယ်ဒီလို short မယ်ဆိုလို့ရှိရင်ဒီ short ပေါ်ရမယ်အောက်က histogram ဒီအနေရောင်ဖြစ်အောင်ဒါဆိုရင် short လို့ရတယ်เนาะအဲ့လိုပဲဒီမှာ long ပေါ်ရမယ် histogram ဒီအစိမ်းအောင်ဖြစ်ရဒီမှာ long ပေါ်ရမယ် histogram ဒီအစိမ်းအောင်ဖြစ်ရဒီမှာ long ပေါ်ရမယ် histogram ဒီအစိမ်းအောင်ဖြစ်ရเนาะ okay အဲ့တော့ဒီမှာဆိုရင်နော်ဒါတွေဆိုလို့ရှိရင်ကြာဒီမှာတွေ့လားဒီမှာကျွန်တော်တို့ဒီလိုမျိုးလေးပြန်တက်သွားဒီမှာနှစ်လိုင်းလေးဖြစ်နေတယ်ကန်ထဲကလည်းအစိမ်းအောင်ဆိုဝဲချင်းစရာဒါပေမဲ့အောက်ကအနီအောင်ဖြစ်နေတော့စိတ်နဲ့လည်းမပေါ်ဘူးဝယ်လည်းမဝယ်ရအောင်ဆိုတော့သူကလို့ fader တွေလုပ်ပြလိုက်တာပေါ့နော်ဒီကျွန်တော်တို့ဒီမှားနိုင်လောက်တဲ့ signal တွေဒါကြီးဆိုမှန်တယ်နော်သူက short term ပေါ်တယ်အောက်မှာအနီအောင် short ချလိုက်ရင်ဟိုးအထိသွားနော်ဒီမှာ way သွားတွေ့လေဒီမှာ way သွားတွေ့လေနော်ဒါဆိုရင်ဒီမှာ long ပေါ်တယ် histogram အစိမ်းရောင်ပေါ်မှာပေါ်တယ်ဒါပေမဲ့သူဆိုရင်ဒါ short လို့ထိလောက်တယ်ဆိုတော့အဲ့လိုမျိုးတချို့အားလေးရှိတယ်ဒါပေမဲ့စဉ်းစားကြည့်လို့ရှိရင်တချို့ဒီမှာတော့ဒါဆိုတာ fader ဖြစ်သွားပြီဒီလားဒါဆိုရင်ဒီမှာ long ပေါ်တယ်အပေါ်မှာတက်တယ်ဒါပေမဲ့ဒီမှာအောက်က histogram ကအနီရောင်ဖြစ်တဲ့အတွက်မလောင်းသေးဘူးအဲ့လိုမျိုးပေါ့နော်ဆိုတော့အဲ့ဒါလေးကိုကျွန်တော်တို့တစ်ချက်ကြည့်ပြီးတော့မှဟောလုပ်လို့ရ trade လို့ရနော်ဆိုတော့သူ့ရဲ့မူရင်း system တော့ဒါပဲနော်အဲ့တော့ကျွန်တော်ဒါက5 minute ပေါ့နော်ကျွန်တော်15 minute မှာကြည့်ကြည့်အောင်15 minute မှာဆိုလဲဒီမှာ short ပေါ်တယ်ဒီအောက်မှာအနီရောင်ဖြစ်တယ်နော်နောက်တစ်ခါလေ short လိုက်လို့ရှိရင်ကြာသွားတယ်နော်ဒီမှာဆိုရင် long ပေါ်တယ်အောက်က histogram ကဒီမှာဒါ long histogram အနီရောင်ဖြစ်နေတော့မဝင်လိုက်ရအောင်နော်ဒီမှာဒါဆိုရင်ဝင်လို့ရမယ်အောက်မှာဒီမှာ long ပေါ်မယ်ပြီးရင် histogram အစိမ်းအောင်ဖြစ်နေတယ်ဝင်လို့ရတယ်အများကြီးတက်သွားတယ်နော် okay အဲ့တော့ stop loss ကိုဘယ်မှာထားမလဲဆိုတော့ခုနကကျွန်တော်တို့လုပ်ထားတဲ့မူရင်း indicator မှာပါတဲ့ ADR stop loss နဲ့သွားမယ်ဆိုရင် ADR stop loss နေရာလေးဒီမှာအမှားလေးတွေချက်ပြထားတာပါလိမ့်မယ်နော်ဆိုတော့အမှားလေးတွေချက်ပြထားတဲ့နေရာတွေမှာထားလို့ရတယ်ဒါပေမဲ့အဲ့ဒါကို risk နဲ့ခိုးပဲအဲ့တော့ဒီနေရာဒီမှာထားလွတ်မယ်လို့မဆိုလို့သူကကျွန်တော် ADR နဲ့တွက်တာ ADR ဆိုတာကျွန်တော်တို့ average true range ပေါ့နော်အဲ့တော့ average true range နဲ့တွက်ထားတာဒါပေမဲ့ဒီမှာဆိုရင်ဒါမဝင်အောင်အောက်ကအနီရောင်ဖြစ်နေနော်ဒီမှာဒါဆိုရင်လည်းအနီရောင်လေးဖြစ်နေ okay ဒီမှာဒါဆိုဝင်လို့ရတယ်ဒီမှာဒါဆိုတော်တော်ကောင်းတဲ့ trade ကိုရလိမ့်မယ်ဒီမှာဆိုရင်အောက်ကလည်းအစိမ်းရောင်ဖြစ်နေတယ်ဒီပေါ်မှာ long ပေါ်တယ်အဲ့တော့ကျွန်တော်တို့ကဒီ long ကနေဝင်မယ်နော်ဒီ long ကန်တဲ့အပိတ်မှာကျွန်တော်တို့ဝင်မယ်ဒီမှာကျွန်တော်တို့ဒီ stop loss နေရာဒီပုံမှန်အားဖြင့်ဆိုဒီအောက်မှာထားတင်တာပေါ့နော်ကျွန်တော်တို့ရဲ့အရင် pullback ဆိုဒီအောက်မှာထားတယ်ဒါပေမဲ့ကျယ်သွားတယ်အဲ့တော့ average true range နဲ့ ADR နဲ့ထားမယ်ဆိုအမှားလေးရှိတဲ့နေရာဖြစ်တဲ့အတွက်ဒီနေရာမှာထားလို့ရတယ်နော်ဒါဆိုရင်ကျွန်တော်တို့က stop loss rate ကျင်းသွားပြီဆိုရင် 2TP နဲ့ထွက်မယ်ဆိုရင်ဘယ်လောက်ဖြစ်နိုင် 4R တွေပါတယ်ဟိုအထိပ်ထိတက်သွားမယ်ဆိုရင်ဒီထိလိုက်မယ်ဆိုရင်ကျွန်တော်ဘယ်လောက်ရ 9R တွေပါရနော်သူကနည်းနည်းကြီးသွားလို့နည်းနည်း stop loss rate ကျင်းသွားလို့ဆိုတော့အဲ့လိုမျိုးကျင်းအောင်လုပ်လို့ရတယ်ဒီ ADR ကကြတော့လေဆိုတော့ ADR မလွတ်တဲ့အခောက်တွေလည်းရှိတယ်ဒီမှာဒီကောင်ဆိုနည်းနည်းသတိထားကြည့်ဒါဆိုဝင်မယ်ဘာလို့ long ရှိတယ်ဒီမှာအောက်ကလည်း histogram အစိမ်းဆိုတော့ဒီမှာဝင်မယ်ဒါပေမဲ့သူ့ရဲ့ ADR တိုင်းထားမယ်ဆိုရင် ADR ရဲ့ stop loss ကဒီမှာထားဒါဆိုထိအချိုနေထွက်လာရင်ထိ
နော်သူ stop loss လာဖြုတ်ပြီးမှတက်သွားတာဒီနော်အဲ့တော့မူရင်း stop loss မှာထားမယ်ဆို less range မှာထားမယ်ဆိုဒီနေရာမှာထားဒါဆိုရင်ကြတော့လေအရင်များနေပြီအဲ့တော့ကျွန်တော်အကြံပေးချင်တာကတော့ဒီဟာကိုသုံးမယ်ဆိုလို့ရှိရင်ဒီ stop loss ကိုဘယ်နေရာတွေမှာထားလဲဆိုတာကိုတစ်ခေါက်ပြန်ပြီး stop back test လုပ်ကြည့်စေချင်တယ်အဲ့တော့ဒီနေရာမှာထားရင် stop loss ထိရဘယ်နှခေါက်ရှိလဲဒီ area မှာထားရင်ထားမှာဒါဆို area မှာထားမယ်နော် area မှာထားရင်အဲ့တော့ area မှာထားမယ်ဆိုရင် stop loss ထိရဘယ်နှခေါက်ရှိလဲဒါဆိုတော့ဝင်လို့တော့မရဘူးသူကဘာလို့လဲအနီပေါ်မှာပေါ်တဲ့ဟာဖြစ်နေတယ်လေဒါပေမဲ့ဒါ example ပြောပြအဲ့တော့ဒီ area မှာထားမယ်ဆိုရင် 3R ထိရောက်သလား stop loss ထိရဘယ်နှချိန်လဲဟုတ်ပြီနော်အဲ့တော့ area မှာမထားဘဲနဲ့ကျွန်တော်တို့ဟိုမှာထားမယ်ဆိုရင်ဒီလက်ဆွဲမှာထားမယ်ဆိုလို့ရှိရင်ရောဘယ်နှချိန်လဲ stop loss ထိရဘယ်နှခေါက်ဒါတွေကျွန်တော်တို့ပြန်လေ့လာလို့ရတယ်ဒါမှဆိုရင်ဒါဆို area မှာထားမယ်ဆိုလွတ်တယ်ဗျာဒီစစ်စစ်လွတ်တယ်ပြီးရင် TP ကအရှိဆွဲမှာထားဒီမှာထားရင်တော့ 4R 4.5 ဖြစ်နေနော်ဆိုတော့ဒါမျိုးလေးတွေပေါ့ဆိုတော့အဲ့လိုမျိုးလေးတွေတော့ကျွန်တော်တို့ပြန်ပြီးတော့မှ back test လုပ်ကြည့်စေချင်တယ် okay အဲ့တော့ဒီ indicator link လေးကိုကျွန်တော်description ထဲမှာထည့်ထားပေးပါမယ်ပြီးရင်ကျွန်တော်တို့ဒီbroker link လေးတွေလည်းကျွန်တော်ထည့်ထားပေးပါမယ် okay အဲ့တော့ကျေးဇူးအများကြီးတင်ပါတယ်ကျွန်တော်တို့ကိုယ့်ကို back test လုပ်ကြည့်ပါဒါ financial advice မဟုတ်ပါဘူးเนาะကိုယ့်ကို back test လုပ်ကြည့်ပါသုံးမယ်မသုံးဘူးကိုယ့်ကိုဆုံးဖြတ်လို့ရတယ် okay အဲ့တော့ next video ပါပြန်တွေ့ပါမယ်เนาะ